ကချင်ပြည်နယ်ချီဖွေမြို့နယ်ငွေချန်ခမြဝမ်းပေါ်မှာတိဆောင်မဲ့ရေအားလက်စစ်စီမံကိန်းလေးခုဝန်ကျင်မှာနေထိုင်တဲ့ဒေသခံပြည်သူတွေရဲ့လူမှုဘဝထိခိုက်နေနာမှုအစဉ်ကန်းစာကျဉ်းချုပ်တဲ့ပတ်သက်ပြီးတော့သတင်းစာစင်းလင်းပွဲတစ်ခုပြုလုပ်ခဲ့ပါတယ်ဒီသတင်းအပြည့်စုံကိုတော့ဒေါ်သင်းသင်းຫນွေကတင်ဆက်ထားပါတယ်ခင်ဗျာ ချန်ခမြို့ပေါ်မှာတိဆောင်မဲ့ရေအားလက်စစ်စီမံကိန်းညွှန်ရက်ပတ်သက်ပြီးဒေသခံပြည်သူတွေရဲ့လူမှုဘဝထိခိုက်နေနာမှု ကနေဦးစစ်တမ်းတုတေသနာတွေ့ရှိချက်အစီရင်ခံစာကိုတန့်အဖွဲ့နဲ့ဒေသခံတွေပူးပေါင်းပြီးကောက်ယူထားတာပါစီမံကိန်းလေးခုနဲ့ပတ်သက်တဲ့စစ်တမ်းကောက်ယူရမှာကျေးရွာသူကျေးရွာသားတွေကစိုးရိမ်မှုရှိနေတာတွေလည်းတွေ့ရတယ်လို့စစ်တမ်းကောက်ယူခဲ့သူကပြောပါတယ်စီမံကိန်းတွေမလုပ်ခင်ချိန်မှာဒေသခံနဲ့ညှိနှိုင်းမှုဆိုတာအရင်ရေးကြည့်တယ်အဲ့တော့အဲ့ဒီဒေသခံနဲ့ညှိနှိုင်းမှုဆိုတဲ့အထက်မှ
ဆိုတော့ဥစ္စာကိုလည်းကျွန်တော်တို့ကဒါတိဖို့လိုအပ်တယ်ဆိုတော့ဥစ္စာရဲ့ပြီးရင်ဒေသခံတွေရဲ့သဘောထားမှတ်ချက်ဒီစီမံကိန်းနဲ့ပတ်သက်လို့အခုသူတို့အနေနဲ့ရတဲ့သူတို့ရဲ့သဘောထားမှတ်ချက်ပေါ့နော်သူတို့ဘယ်လိုစိုးရိမ်မှုနဲ့သူတို့ဘယ်လိုဖြစ်နေဆိုတော့ဟာပေါ့အဲ့တော့အဲ့သူတို့ရဲ့သဘောတူညီမှုတော်လကဘယ်လိုမျိုးဆိုတော့ဥစ္စာအစအကုန်ကျွန်တော်တို့အဲ့ကောက်ခံခဲ့ရဖြစ်ပါတယ်လို့ဒါကြောင့်ကနေဦးစစ်တမ်းကောက်ယူသူတေသနာတွေ့ရှိချက်တွေအရာဒေသခံပြည်သူ90လောက်ဟာသဘောမတူကန့်ကွက်တာတွေတွေ့ရတယ်လို့ပြောပါတယ်စီမံကိန်းပြုလုပ်မယ်ဆိုတဲ့နေရာဖြစ်တဲ့ငော့ချန်းခမျက်နာမှာရှိတဲ့ရွာတွေဟာယခုလည်းတပိုင်းတနိုင်ရန်လက်စစ်တွေရှိတယ်လို့ဒေသခံတယောက်ကပြောပါတယ်။ကြတော့ဟာတပိုင်းတနိုင်ရန်လက်စစ်ပေါ့နော်အိမ်တိုင်းရှိတယ်။ဒါကြောင့်မို့ဒီလက်စစ်မီးကရေကာတာပြုလုပ်မှဒီကျွန်တော်တို့ဒေသမှာလမ်းရမယ်မီးရမယ်ဆိုရှင်တော့ကျွန်တော်တို့ကအစိုးရမလို့တော့ဘူး။ကျွန်တော်တို့တည်တာကလမ်းရယ်ကြောင်းရယ်မီးရယ်ဒါတွေကတော့လမ်းပန်းဆက်တွေရဲ့ပေါ့နော်ဒါတွေကအစိုးရမှတာဝန်ရှိတယ်လို့ပဲတည်တယ်ဒုတော်ညာလည်းဒီကုမ္ပဏီတွေဝင်မှပဲဒါရမယ်လို့ရှိတော့အစိုးရရှိစရာအကြောင်းမရှိဘူးလို့ဒါကျွန်တော်ခံယူတာပေါ့နော်မော့ချန်ခစီမံကိန်းကြောင့်လူမှုဘဝထိခိုက်နစ်နာနိုင်မှုကနေဦးစစ်တမ်းကောက်ယူခြင်းသူတေသနာပြုလုပ်မှုကိုကျေးရွာရှိရွာအိမ်အောင်စုနေရာ92စုရဲ့လူမှုရေးကျမရေးစီးပွားရေးစတဲ့တဘောထားတွေကိုစစ်တမ်းကောက်ယူခဲ့တာပါဒါအပြင်ငော့ချန်ခမြစ်ပေါ်မှာတိဆောက်မဲ့စီမံကိန်း၄ခုနဲ့ပတ်သက်ပြီး2019ခုနှစ်ဇူလိုင်လ3ရက်နေ့ကလည်းဒေသခံတွေကစီမံကိန်းကိုကန့်ကွက်တဲ့အနေနဲ့သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့မှုပါတယ်ကျမတင်းတင်းနယ်ပါရှင်